ละไม้สุราบาเลยเจมปกูดูโกเป็นเพียบเมอดีปกูซาจ้ายาวลาดาโกละไม้ลูกเข้ามาเลยชี้ข่าวมูลียานาจิตยาสจาวลาจะได้มาโลกีปัญญาเลยตัวยาวลีลาบีเปียนาเลยค่ะตุยตะแตงกันกงแกนีบาบีสจาวลาขี้สุราเอ็มแตงมาชิโรแลมาเรโอเมนตัวไหนบาเลยจิตยาเลยตุมาลูเซียเลยชีตีเลยมาตีจินดีบูท่านเนี่ยตุปัญญาเนตัวเชิดเอาไม่จางเงี้ยกาวาละไม้สุราลูบหัวจอดอูฮะมวยไก่ตีมาโกตูตีเลยตูหามาแลมากันกันเนี่ยกาวาละไม้มวยไก่ตีดาโกสาวเนบีมวยไก่บีเลจาเลยค่ะสีดมาหันสองลูสีกูตาปิดลูเนี่ยตะเบียงกูขวาปัญญาเนี่ยกาวาละไม้กูเนี่ยวินิไลเดที่แกกาวาละไม้ก็ตีบีจิตติกากาวาละไม้กูเนี่ยวินบีเสร็จแล้วตัดชินนี่ท่านเนี่ยกาวาละไม้เนี่ยแม่ม้าเนี่ยตาตมีนี่มาถ้ามวยตัวติเลยเปียไอ้นี่กาวาละไม้หมอริบาริสุราชิดลูละไม้สุราตองนองก็เลยต้นเฉยลาบาเรละไม้สุราเจนปกูตูก็เปิ้นเผ่เปิ้นเมไอ้นี่ปกูซาจ้วยยောက်ลาตูบาเสียตลอดมาเมียอโซชีดากปกูจีดิโกเปิ้นยีละไม้เมจ้วยจานาเมียเรเดอุบมายอเมรอจีโกเปิ้นนาแมเนละไม้เมจ้วยตะเดยอเมรอจีสุราชิจินแลชิเมตะเนียมาจ้วยนายแลเนเมจ้วยลาลากตูอซาจ้วยลาดาบาไอ้นี่เนียมากาวเนละไม้จ้วยนายหุบบาเรပေါကိယအဖြက်လမိုင်းကြွရင်တော့ဒုက္ခရောက်ပြီးမက်ပြီးတော့သူကပွဲဖြက်မယ်မမှန်ကန်တဲ့ညွန်ကြားချက်တွေပေးမယ်နောက်တစ်ခုကလေချွန်နှက်မိတာပါနဝင်တဲ့စီဝင်ပူးဖြည့်သူကကိုယ်အိမ်သာဟုတ်ချင်မှဟုတ်တာလမိုင်းကဝင်ဖြည့်တာလို့လဲဆိုပါတယ်တရဘွားတူရဲ့လာရကိုပြန်ခေါ်ပြီးမေးဖို့ဆိုတော့မလွယ်ပါဘူးတရားကျင့်နေတဲ့သူကညဘက်ကော်ဖီလာပြီးမုန်းလာကြွေးဝင်ပြီးစကားပြောတတ်တဲ့မိမတွေဆိုတာလဲလမိုင်းပါပဲဒီတရားတွေစက်မကျင်ပါနဲ့ရက်လိုက်ပါအပူတွေပါပဲဆိုပြီးလာတာတယ်လမိုင်းပဲတရားကျင့်တာကောင်းတယ်စက်ကျင့်ပါဆိုပြီးအားပေးတယ်လမိုင်းပဲတကယ်တော့သူတို့လာပြောတိုင်းကယူဆိုင်ဆရာမလိုပါဘူးကိုလှုပ်ဆရာရှိတာဆက်လုပ်ရမှာပါလမိုင်းเนี่ยအဖြက်လဲရှိတယ်အကူညီပေးတာလည်းရှိတယ်လှည့်စားတာလည်းရှိပါတယ်တော်လမိုင်းအကြောင်းပြောပြမယ်ဗျရှေးခါကတော်လဲမှာမိုးဆွတူဟာလင်းစည်းနေတဲ့လင်းစည်းတယ်ဆိုတာတပင်ကွာချမှာဝကထိုးပြီးတိုးကောင်ဆောင်နေတာတားကောင်မရမချင်းအောက်ကောင်မဆင်းရဘူးအဲ့ဒီလိုနေတော့တပင်အောင်လူတူရောက်လာတယ်။မုံဆိုးကြီးခမ ्या ကိုတတော်မကြီးခေါ်ခိုင်းလိုက်တယ်။လိုက်ခဲတယ်။မုံဆိုးကလည်းမရနိုင်ဘူးပြောတော့အောက်ကလူကထက်ထက်ခေါ်တဲ့။မိမသာတတော်မကြီးမကလို့ဘင်းကန်လာလာငါမလိုက်နိုင်ဘူးပြောတော့ကောင်းပြီလို့ပြောပြီးပြန်သွားတဲ့။ခဏလောက်လည်းကြာရောတတော်မကြီးဟာရွှေထီးဆောင်စင်ကြီးစီးပြီးရောက်လာ။ဟဲ့ငမိုင်သာမုံဆိုးစင်းငယ်စံငါလူတတော်ဝင်ရှင်တော်မင်းကြီးဖေဟာကြွလာတယ်လို့မိန့်တယ်။မုံဆိုးကစင်စားတယ်သူ့လိုမျိုးဆိုဘယ်တတော်ဝင်ကြီးကလာကြည့်မှာလဲဒါနဲ့ပဲတတော်ဝင်မကလို့ဘာဝင်ဖြစ်ဖြစ်ဖြစ်တယ်ဆိုပြီးတနေ့နဲ့ဒိုင်းကနေပြချရောတတော်ဝင်ကြီးရောစင်ကြီးပါပျောက်သွားတယ်မနှမိုးလင်းတော့အဲ့ဒီမှာပုတ်တညွနှစ်ကောင်တေးနေတာတွေ့ရတယ်လမိုင်းဆိုတာကုံလမိုင်းရေလမိုင်းတောလမိုင်းတောင်လမိုင်းအမျိုးမျိုးရှိတယ်ဗျာအကူညီပေးမဲ့လမိုင်းနေရှိတယ်လို့ဒုက္ခပေးမဲ့လမိုင်းလည်းရှိတယ်လမိုင်းဖြင့်လည်းလောကီပညာမှာမအောင်မြင်နိုင်သလိုလမိုင်းမကက်ရင်လည်းမအောင်မြင်နိုင်ဘူးဗျဒါကြောင့်လမိုင်းကက်ရမယ်ဆိုတဲ့စကားပုံပေါ်လာတာပါမှန်ကန်တဲ့လမိုင်းနေဖြစ်ဖို့လိုတာပေါ့လမိုင်းဆိုတာမိမိရဲ့ကုသိုလ်အကုသိုလ်တွေကြောင့်ပေါ်လာတာပါလောကမှာလမိုင်းတွေကိုမမြင်ဘူးဆိုရင်ကို့ဘိနာကလူတွေပဲကြည့်ပါကို့ကိုတွန်းမယ်ခြောက်ချမယ်ကူညီမယ်ဂုံးတိုင်မယ်ဝမ်းသာမယ်မနာလို့မယ်ဝေဖန်မယ်ချီးမွမ်းမယ်အမျိုးမျိုးရှိပါတယ်ဒါကလမိုင်းလိုလူတွေပါလမိုင်းနေဘလို့ရှိရှိလူတိုင်းဟာကိုယ့်ရည်မှန်ချက်ပန်းတိုင်းကိုမမှန်ကန်ကန်ရွေးချယ်သွားကြရမှာဖြစ်ပါတယ်။ဒါကတော့လမိုင်းအကြောင်းတစ်စိတ်တစ်ဆောင်ပြောပြတာပါ။နားဆင်ပြီးတဲ့အတွက်ကျေးဇူးပါဗျာ။